အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူ channel အားဆိုရင်ဗေဒင်ရေတရားများနဲ့လောကီပညာရများကိုတင်ပေးနေတဲ့ channel တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like ဝန်မိုင်းများဝင်ရဲနိုင်သလို subscribe ဆိုတဲ့အနည်းရောစာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျပြည်တွင်းပြည်ပအနန္တရကကျွန်တော်ရဲ့မိတ်ဆွေတွေအားလုံးမင်္ဂလာပါ5ရက်3လ2022ခုနှစ်ကနေပြီးတော့17ရက်3လ2022အထိတပတ်တာကာလမှာတွေ့ကြုံရမယ်ကံကြမ္မာအဆိုးကောင်းများအတွက်ဒုက္ခကျယ်ပွင့်တဲတော်နမိတ်ဖတ်ကြားပေးတော်မှာဖြစ်ပါတယ်နော်ပထမဆုံးအနေနဲ့တနင်္ဂနွေသားမီးတွေအတွက်တဲတော်ချုပ်ပေးပါမယ်အလုံးသောတနင်္ဂနွေသားမီးတွေအတွက်တဲတော်ကတ်ဖြစ်ပါတယ်တနင်္ဂနွေသားသမီးတွေအတွက်ကြာလာတဲ့တဲတော်နမိတ်ကတော့ကျဲပွင်း6ပွင့်ဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်နော်ကျဲပွင်း6ပွင့်ဒီတန်းမှာဆိုရင်တော့သူကျွဲတယောက်ကသူအင်မတန်မှချမ်းသာတဲ့အင်မတန်ကျွဲဝတဲ့သူကျွဲပြည့်စုံတဲ့သူကျွဲတယောက်ကမိမိပိုင်ဆိုင်တဲ့ငွေကြေးဥစ္စာဒဏ္ဍာရီကိုတဲ့မရှိစင်းရဲသားတွေကိုစွန်ကျဲနေတဲ့သင်္ကေတနမိတ်ဖြစ်တယ်လက်တစ်ဖက်ကကြာတော့တရားပြန်တာချင်းjustice ပေါ့နော်တရားမျှတခြင်းရဲ့တင်ကေတဖြစ်တဲ့ချိန်ဝင်ပေါ့ကင်သားတဲ့နမိတ်လက်တစ်ဖက်ကကြတော့ငွေကြေးဥစ္စာဒဏ္ဍာရီကိုစွန်ကျဲနေတယ်လက်တစ်ဖက်ကကြတော့တရားမျှတခြင်းကိုကိုးစားပြုတဲ့ချိန်ဝင်ကျွန်တော်တရားရုံးတွေဘာတွေမှာရှိပါတယ်နော်အဲ့ဒီချိန်ဝင်ဆိုတဲ့တင်ကေတလေးကိုကင်သားတယ်အဲ့တော့ဒီနမိတ်ကကြတော့အလူဒါနပြုရတဲ့ပေကံစွန်ကျဲရတဲ့တင်ကေတနမိတ်ဖြစ်ပါတယ်သူတစ်ပါးကိုပေးကမ်းတယ်သူတစ်ပါးကိုစွန့်ကြဲတယ်ဆိုတာကကို့မှာပြည့်စုံလို့ကို့မှာရှိလို့ကို့မှာပိုရှန်နေလို့သူတစ်ပါးကိုစွန့်ကြဲနိုင်ခြင်းဖြစ်ပါတယ်ဒါကြောင့်တနင်္ဂနွေသားသမီးတွေအားတဲ့ဒီကာလမှာသူတစ်ပါးတို့ကိုကူညီနိုင်တဲ့အဆင့်ရောက်တဲ့အထိကံသာတာကောင်းခြင်းကံကြမ္မာကောင်းခြင်းအလောက်ကိုင်းနေအဆင်ပြေခြင်းငွေကြေးဥစ္စာဒဏ္ဍာရီပေါ်ကျွယ်ဝခြင်းတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်တော့ပေးကမ်းမယ်စွန်ကျဲရမယ်လှူဒန်းရမယ်ကိုယ့်ဘက်ကပြန်ကြည့်မယ်ဆိုရင်တော့အကူအညီတွေရတတ်တာပေါ့နော်အကူအညီတွေရတတ်တာပေါ့ကို့မှာဒါငွေကျဲနဲ့ပတ်သက်ပြီးတော့တနင်္ဂနွေသားသမီးတွေကဲမိသားစုတွေကိုပေးခြင်းနဲ့ကမ်းခြင်းနဲ့စွန်ကျဲခြင်းနဲ့တနင်္ဂနွေသားသမီးတွေဆိုရင်လည်းပေးနိုင်ကမ်းနိုင်စွန်ကျဲနိုင်တဲ့ဘဝကိုတည်ကြပေါင်းရတတ်တယ်ဒါမှမဟုတ်ဘူးဆိုရင်ကိုကိုယ်တိုင်ကငွေကြေးနဲ့ပတ်သက်ပြီးတော့အကူအညီလိုနေတဲ့ဆိုရင်အကူအညီတွေပါလေလိုက်တောင်းမယ်ဆိုရင်လွယ်လွယ်ကူကူရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ဒါမှမဟုတ်ဒီကာလမှာတနင်္ဂနွေသားသမီးတွေအတွက်ကိုကငွေကြေးပေးဖို့ကိစ္စပဲဖြစ်ဖြစ်ရဖို့ကိစ္စပဲဖြစ်ဖြစ်ရှာဖွေနေတာပဲဖြစ်ဖြစ်အကူအညီလိုအပ်နေတာပဲဖြစ်ဖြစ်ဒီချိန်မှာငွေကြေးနဲ့ပတ်သက်ရင်အဆင်ပြေမဲ့အချိန်ကာလဖြစ်ပါတယ်။ဒါငွေကြေးဝအကြောင်းပြုပြီးတော့စိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းဝမ်းမြောက်ဝမ်းသာဖြစ်ရခြင်းကြုံတွေ့ရတတ်ပါတယ်။နောက်ကျွန်တော်တို့မြန်မာလူမျိုးတွေကချိန်ဝင်ကကြတော့ justice တရားမျှတခြင်းတွေကိုလည်းကိုးစားပြုတယ်။ကျွန်တော်တို့ဈေးဆိုင်တွေဘာတွေမှာဆိုရင်ကျွန်တော်တို့ဗမာဆိုင်တွေမှာဆိုရင်ချိန်ဝင်လေးတွေရှိတယ်ပေါ့နော်။ခုတော့ကျွန်တော်တို့ချိန်ဝင်ကနည်းသွားတာပေါ့။ဒါပေမဲ့ချိန်ဝင်ဆိုတာအယောင်းဝင်တဲ့ပတ်သက်တဲ့သင်္ကေတကိုလည်းညွန်ပြတယ်။ဒါကြောင့်တနင်္ဂနွေသားသမီးတွေကဒီကာလမှာလှုပ်တဲ့အယောင်းဝင်တဲ့ပတ်သက်တဲ့အကြံစီတွေအယောင်းဝင်တဲ့ပတ်သက်တဲ့စိတ်ကူးတွေရည်ရွယ်ချက်တွေရည်မှန်းချက်တွေဆိုရင်လည်းပဲတိတိသာသာတိုးတက်ပြီးတော့ကံကောင်းပြီးတော့အောင်မြင်မဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့အိမ်ရောင်းဖို့ကိစ္စတွေ၊ခြံရောင်းဖို့ကိစ္စတွေ၊ကားရောင်းဖို့ကိစ္စတွေဘလို့မှရောင်းမထွက်တဲ့ကိစ္စတွေဒီကာလမှာထူးထူးခြားခြားဝယ်သူလာပြီးတော့လိုချင်တဲ့ဈေးနဲ့အများအစွန်မျိုးမျိုးမြတ်မြတ်ရပြီးတော့ရောင်းထွက်သွားနိုင်တဲ့အချိန်ကာလဖြစ်ပါတယ်။ပစ္စည်းဟောင်းတွေပေါ့နော်။တခင်ကိုကန်နေတဲ့ပစ္စည်းဟောင်းတွေရောင်းထွက်သွားတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါကြောင့်မလို့အယောင်းဝင်တဲ့ပတ်သက်ပြီးတော့နှိမ့်မြုပ်နေတဲ့ငွေကြေးတွေဆိုရင်တိတိတသာပြန်ပေါ်လာတာတို့ငွေကြေးနဲ့ပတ်သက်ပြီးတော့ပြန်ဝင်လာတာမျိုးတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။
Now, the name of the last meeting, where Jerry began it, Son Jane, Dana Bunit, Name Pied, where Dinamega, Bri Dane, the Simon. Now, the name of the last meeting, Digalama, Mamiolimene, Bri da Sansan, Alode, Loa da Bar. Bri da, Durbago, Labido, Guni Beare, Lode, Durbago, Bamboo Beare, Lode, Turidada, Gogoran, Uzi, Usang, Logan, that. လောက်ပြီးတော့လဲအောင်မြင်မဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်ငွေကြေးနဲ့ပတ်သက်ရင်ချင်းငါးတဲ့ကိစ္စရရကြီးတဲ့ငွေတွေပြန်ရတာတို့ပေးရကြီးတဲ့ငွေတွေချောချောမမောပြန်လဲပြီးတော့ပေးဆက်နိုင်တာမျိုးတွေကြုံမယ်။နောက်ဒီအချိန်မှာတနင်္ဂနွေသားသမီးတွေအတွက်ဆုံးဖြတ်ချက်ချရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ကိုဘဝအတွက်အင်ပရမအရေးကြီးတဲ့ဆုံးဖြတ်ချက်တွေချမှတ်ရတယ်။အလုပ်အတွက်ဆုံးဖ
Kalau di kalau mah alur sini yang gue deh, wen lada deh, jahsi tade. Gue jenah pada video tengok ni deh, jangan ni deh kita deh. Cacau mama assembly tuan ni deh, acing kalau mahu cetak pare. Kalau dulu awal kuni ni mah, kuku ni awal deh assembly ni deh, acing kalau cetak dua. Tengok ni dah mili dua di kalau mah alur je se, lene makwa sudalu be, awam ni mu ya ni deh acing kalau mahu cetak pare. So Siwai leh kan zara kau me, cebuin zara awam ni jenio nyombia. Kalau alau kan ni pada ini leh kan zara kau ne. Adika kau nara, ngujian ni pada dek kan zara ni, tu kau mone cengalap cepale. Di dalam tu semua dah jenio kuni mule, pembo pe mule, pe nai me. Hei jira semua jadi leh, memang kengan caman nai me. Kalau jadi tengok ni leh, jangan ni leh, yang ini wajar kita leh. Amian zong. Mewah-mewah ya video yang terdua ke siapa le? So, ciri ini pada dek kan ada, ini ni pada dek kan dia masukin le. Kau eh ciri dua mah, tesis sih dahulu. Kau eh ini nombor dua mah, tesis sih dah, bukan? Tesis dia tu, nyombia le, teror nama itu dia dua. Tesis sih le, ciri dua. Tesis sih le, ini nombor dua. Sejak dah, biar semua aja ni, contoh ada dek cengkalap siapa le? Hello, ciri dua ni dulu. Kau amjodan ya dudu, kau amjodmin ya dudu. Yaudah ya, mamjolin mana agala dana lu korre. Yaudah ya, alu ada, logai, sambil aja ni cuma dapat, no? Hello, apa bagan ini video, kau kau ni cengpi deh. Apa bagan ini video, sejajar dari ada, sejajar dari ada cuma aja ingkala cepat deh. Hello, kau mah baru puni leh boh, dengeng leh datmi dia leh. Baru puni leh, paman mah puni leh boh, biar mah boh. Puni dogari, ejen dogame. Gue jenah pada yang sejajar daya me, apa-apa kali asimpi me kan dalam itu siapa. Kau guni be me pembo be me ludi lebe, show show, papa ulada de, cengalap cede dua. Di kalau masuk ino, dengan guru dasmi ini dua semua ni de, teror nama ya, emberan kau ni luaran, pion mesuhin pion lu ya bale. Kalau dengan guru dasmi ini dua, di kalau mah, aju be de, yang ni ne so ino, apsu yang ne, ane yang ne aju be bale. Apa yang lo, apa yang ni di wibah sama, kerjaan tiga kerja ciri ka, sama dua wibah lo ya bale. Kalau tidur ada, kerja macam tidur ada, wadana bale, jauh yang mesuriya, apa guna ni? Tenang le, dasmi ni dua, apa guna ni? Semua bale, no? Tadi amlo di kalau mah, ni pun ni dek guna ni, no? Ni pun ni dek guna, no? Kau ni pun ni dek guna, apa guna ni bang? Tiada bade, syabi dor, coba. Kansa me nabba di shabiro toba, kone abu, ne abu baare, nabba di shabiro toba. Koe kansa da anyane kai di pibyao bido, kan gong jenu, lepun jenu, lashwin jenu, aumye jenu, yashi jenu, suye no. Nyaswa bjajin kuro amyaji o, kofiya na kwe, kaimong wa na cha, kalubuza bido su daoma no, kofi ne, kaimong ne, payao kalubuza bido su daoma, Anjayan kai di pibyao bido kongju luya sana yashi tuazi maa pshipare no. Daro denengri dazmi di dwe digala maa sumu nire tero namai dwe kanjama phajja pigeera pshipare. Dana shimya sura namai pshire alu yeze lenna maa kwalu bjyosma bjywa laong kan kongji ni sumu nire tingira namai pshipare. Ibrahima kan kongne achengkala pshipare. Tanya lah dasmi ni tu, cakap lah dia orang mereka tu, tasir tu lekap cepat, na. Tanya lah dasmi ni ada, cakap lah dia orang mereka di tasir kapa.
တဆေဆိုတဲ့တင်္ကြန်နမိတ်မှာဆိုရင်တော့တဆေကြီးတစ်ကောင်ရှိတယ်။ခေါင်းမှာဥကြိုတွေပေါင်နေတာပေါ့နော်သူရဲ့နမိတ်ကအကျိုးအကောက်ကြီးပေါ့အကောက်ကြီး။လက်တော့တောင်ပန်းနှစ်ခုရှိတယ်အဲ့ဒါတော့လင်းတို့တောင်ပန်းနေရှိတယ်။ဆဲမှာယောက်ျားတယောက်နဲ့မိန်းမတယောက်ကိုတန်ကျိုးတွေခတ်ထားတယ်လက်တစ်ဖက်ကမီးတုပ်ကိုကင်ထားပြီးတော့လက်တစ်ဖက်ကအဟန့်အဟန့်အတားပြုတ်လို့တဲ့တင်္ကြန်နမိတ်
အစေချောက်တယ်တစေချောက်တယ်ဆိုတာကတော့ကျွန်တော်တို့ဟိုအစီအစဉ်မရှိ၆လမ်းနဲ့နမိတ်ပေါ့နော်အစီအစဉ်မရှိ၆လမ်းနဲ့နမိတ်ဖြစ်တယ်ရုပ်တရက်မမျှော်လင့်မဲနဲ့ရုပ်တရက်မမျှော်လင့်မဲနဲ့တစေချောက်ခံတကယ်တော့ကိုယ့်ရဲ့အလုပ်ကိုင်းတွေကိုယ့်ရဲ့အကြံစီတွေကိုယ့်ရဲ့မျှော်လင့်ချက်တွေမှာအခက်အခဲပေါ်ပေါက်တတ်တဲ့အချိန်ကာလဖြစ်ပါတယ်ဒါမှမဟုတ်တင်းလာသားသမီးတွေကအခက်အခဲ
စိန်ခေါ်မှုတွေအစင်မပြေမှုတွေပြဿနာတွေအားလုံးဒီတဲ့ရုပ်တည်းရဲ့ပေါ့နော်အံ့ဩစရာကောင်းလောက်ကောက်ကန်ငင်ကထဖြစ်တဲ့အခက်အခဲမျိုးတွေဖြစ်တတ်တယ်။ဥပမာကျမ်းမာရေးရုပ်တည်းရဲ့ညံ့သွားတာမျိုးတွေဖြစ်တတ်တယ်။ကျမ်းမာရေးမကောင်းရုပ်တည်းရဲ့ကျမ်းမာရေးခြူချသွားတယ်။နောက်ဥပမာအလုပ်ထက်မှပြဿနာပေါ်တယ်ရုပ်တည်းရဲ့မမျှော်လင့်မနဲ့အလုပ်ထက်မှပြဿနာပေါ်ပေါက်တတ်တယ်။အစင်မပြေဖြစ်တတ်တယ်။အထက်လူကြီးကကိုယ်ကိုပြဿနာကြတယ်ရုတ်တရက်ကြီးကောက်ခံငါကြီးကောင်းနေတန်လိုင်းနဲ့ကိုရုတ်တရက်ထပြီးတော့ကောက်ခံငင်ကပြဿနာချလာမျိုးတွေဖြစ်တတ်တယ်။ဒါတော့ဒီကလာမှာအထုသတိထားမှာတော့ရုတ်တရက်ဖြစ်ပေါ်လာတဲ့အခြေအနေတွေပေါ်မူတည်ပြီးတော့မှန်မှန်ကန်ကန်ဆုံးဖြတ်လုပ်ကင်ရမယ့်အချိန်ကာလဖြစ်ပါတယ်။နောက်တစ်ဆေးကမိတို့ကိုကင်တာတယ်မိတို့ကိုကင်တာတဲ့နမိတ်ဖြစ်တဲ့တွေအဖက်ဖက်ကနေပြီးတော့ပူပင်သောကလေးတွေကြုံရတတ်တယ်အဖက်ဖက်ကနေပြီးတော့အစင်မပြေမှုလေးတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အစင်းကြီးဆရာလေးတွေတစ်ခုတစ်ခုဖြစ်ရတတ်တယ်။စိတ်သောကရောက်ဆရာတွေတစ်ခုတစ်ခုကြုံရတတ်တယ်။အထက်လူကြီးအတွက်အထက်လူကြီးကိုအကြောင်းပြုပြီးတော့စိတ်ညစ်ရတတ်တယ်။ကို့အိမ်မှာဆိုရင်လည်းပဲကို့ရဲ့မိဘလူကြီးသူမတွေကိုအကြောင်းပြုပြီးတော့စိတ်ညစ်ရတာမျိုးလေးတွေကြုံတွေ့ရတတ်တယ်။နောက်သူ့ရဲ့နမိတ်ကတန်ကြိုးတွေခတ်ထားတဲ့နမိတ်ဖြစ်တယ်။ဒါကြောင့်တိုးလို့တွဲလောင်းဖြစ်တာပေါ့နော်။တန်လန်းဖြစ်တဲ့နမိတ်။ဒါကြောင့်မလို့တဲ့လာသားသမီးတွေကဒီကလာမှာအလုပ်ကိစ္စပဲဖြစ်ဖြစ်တဲ့စီးပွားရေးနဲ့ပတ်သက်တဲ့ကိစ္စပဲဖြစ်ဖြစ်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေပဲဖြစ်ဖြစ်တိုးလို့တွဲလောင်းနေဖြစ်တတ်တယ်။ဟိုရရကြည်ရတယ်ချောချောမောမောမရတာမျိုးတွေဖြစ်တတ်တယ်။ပေးစရာကြီးတဲ့ငွေတွေချောချောမောမောမပေးနိုင်တာမျိုးတွေဖြစ်တတ်တယ်။ရုပ်တရက်မမျှော်လင့်မနဲ့အကျွေးတင်သွားတာမျိုးတွေဖြစ်တတ်တယ်။ဒါကြောင့်တဲ့လာသားသမီးတွေအတွက်ဒီကလာမှာအထူးအဖြစ်ငွေကြေးနဲ့ပတ်သက်တဲ့ကိစ္စအခက်အခဲပေါ်တတ်တဲ့အချိန်ကာလဖြစ်တဲ့အတွက်ပတ်စံချီးတာလို့ငါတာတို့အာမခန္ဓာတွေကိုလုံးလုံးမပြုတ်လို့တင်ဘူးရှောင်ရှားတင်တဲ့အချိန်ကာလဖြစ်ပါတယ်အဲ့ဒါတစေကက်ကဲ့နမိတ်ကမကောင်းမှုကိုကိုယ်တိုင်ဆွဲလန်းခြင်းဆိုတဲ့နမိတ်ဖြစ်တယ်အဲ့ဒါတိရသာသမီးတွေထဲမှာကိုယ်ကိုယ်တိုင်ကယုံထွက်ခြင်းနဲ့ဒါပေမဲ့ယုံထွက်လို့မရတဲ့အခြေအနေမျိုးတွေကြုံနေရတတ်ပါတယ်ဟိုအခြေရင်းနဲ့ပတ်သက်တယ်အခြေရင်းနဲ့ပတ်သက်ပြီးတော့ယုံထွက်ခြင်းနဲ့ဒါပေမဲ့ယုံထွက်လို့မရဖြစ်တတ်တယ်။ရှေ့ဆက်ရင်ตายရမလားဆိုတော့ตาလည်းမตายနိုင်ဘူး။မตายနိုင်တဲ့အကြောင်းတရားမျိုးတွေလည်းရှိတယ်။သုံးဝင်းဆိုင်အခြေရေးကိစ္စမျိုးတွေလည်းကြုံနေရတတ်တယ်။ဒါပေမဲ့ကိုယ်ကိုယ်တိုင်ကအဲ့ဒီအထက်ကနေပြီးတော့လွတ်မြောက်အောင်ယုံမထွက်နိုင်တဲ့ကံတရားမျိုးတွေကြုံနေရတတ်တယ်။နောက်ငွေကြေးနဲ့ပတ်သက်တဲ့အရှုပ်ရှင်းတွေကိုယ်ကိုယ်တိုင်လည်းဆက်ပြီးတော့လုံမိနေတတ်တယ်။မကောင်းမှန်းတည့်ရတာနဲ့ဆက်ပြီးတော့ကိုယ်ကိုယ်တိုင်ပုံဝင်လင်းလင်းပြောရင်လိမ်မိနေတတ်တာပေါ့နော်ငွေကြေးအကြောင်းပြုပြီးတော့ငွေတွေလိမ်မိနေတတ်တယ်ကိုကိုတိုင်ကလည်းအလိမ်ခံတတ်တယ်သူတစ်ပါးကိုလည်းကွာလိမ်မိတတ်တယ်ဒါမှမဟုတ်ဒီကလာမှာအရေးကြီးတာကမကောင်းတဲ့အမှုအကျင့်တွေကကိုကိုတိုင်မတိစိတ်ကရောတိစိတ်ကရောဆွဲလန်းနေမိတတ်တယ်အဲ့ဒီမကောင်းတဲ့အမှုအကျင့်တွေရနေပြီးတော့ကိုကိုတိုင်ယုံထွက်တဲ့အချိန်ကလာဖြစ်ပါတယ်ဒါကြောင့်ဒီကလာမှာတိရသာသမီးတွေကမမျှော်လင့်မနဲ့ကိုကိုတိုင်ကိုပြန်ပြီးတော့ဖြည့်ဆည်းမိတတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်ပါတယ်เนาะ။နောက်ကောင်းတဲ့အမှုအကျင့်တွေနဲ့ဝေးကွာတတ်တဲ့အချိန်ကာလဖြစ်တယ်။တဆေပူးတော့တဆေပူးကတ်တယ်လို့ဆိုတော့တဆေပူးကတ်တယ်ဆိုကြရဲဟာကောင်းတဲ့အမှုအကျင့်တွေနဲ့ကိုယ်နဲ့အလန်းကွာနေတတ်တယ်။အဲ့တော့ဘာသာရေးမလုပ်ဖြစ်တာဒါတို့ဖရာတရားတွေမလုပ်ဖြစ်တာတို့စိတ်ကောင်းစင်နာကောင်းတွေမထားပြစ်တာတို့အဲ့လိုမျိုးတွေဂျုံသွားတတ်တယ်ပေါ့နော်။ကျမ်းမာရေးညံ့နေတဲ့တင်းရသာသမီးတွေဆိုရင်အပပယောဂမှီတယ်လို့ဖြစ်တတ်တယ်နောက်လွတ်လပ်မှုတွေကိုမခံစားရတကယ်ဆိုပြကြုံမယ်မျောလင်းချက်မဲ့တယ်လို့ကိုယ်ကိုယ်ကိုခံစားနေရတတ်တယ်အနှောင်အဖွဲ့တွေပေါ့ရုပ်တရက်မမျောလင်းမဲနဲ့အ
အမှုခင်းလိုကိစ္စမျိုးတွေတရားတော်ဘောင်ရင်ဆိုင်ရတဲ့ကိစ္စမျိုးတွေပြဿနာဖြေရှင်းရတဲ့ကိစ္စမျိုးတွေကြုံတယ်ကြုံပြီးတဲ့အခါမှာရှေ့တို့ရခဲနောက်ဆိုရခဲကြုံရတတ်တယ်ပေါ့နော်လူလိန်နေလူညာတွေနဲ့လည်းကြုံရတတ်တယ်တဲ့အထူးသဖြင့်ထားတဲ့အချိန်ကာလဖြစ်ပါတယ်နောက်ကိုယ့်ရဲ့ပူပင်သောကနဲ့မမြအောင်နောက်မိသားစုအတွက်ကိုယ်ကပြန်ပြီးတော့ပူပန်ရတာတော့မိသားစုနဲ့ပတ်သက်ပြီးတော
တဏှာသာသမီတွေဟာမချစ်တဲ့နဲ့လူကိုချစ်မိနေခြင်းတဲ့မဖြစ်တဲ့ဟိုအဲ့မဖြစ်တဲ့ဟာကိုပဲဖြစ်မိနေတယ်ကိုကမချစ်တဲ့ဟိုမချစ်တဲ့အကြောင်းတွေရှိတယ်အဲ့မချစ်တဲ့လူကိုပဲကိုကဆွဲလန်းနေမိတတ်တယ်ဒါအခြေအနေနဲ့ပတ်သက်တဲ့ကံစားတာအိမ်တော်ရင်းနဲ့ပတ်သက်တဲ့ကံစားတာမှာဆိုရင်လည်းပဲရှေ့တူရခဲနောက်ဆိုရခဲတဲ့ပြဿနာတွေပေါ်ပေါက်တတ်ပါတယ်နော်အဲ့တော့ဘာပဲပြောရင်းနဲ့သာသမီတွေဒီကလာမှာအထူးသတိထားတဲ့အချိန်ကာလဖြစ်တယ်အဓိကတော့လူလိန်ခံတတ်တယ်လူလိန်ခံတယ်ဆိုတဲ့ကိစ္စမှာစီးပွားရေးအတွက်အလိန်ခံတတ်တယ်ငွေကြေးနဲ့ပတ်သက်ပြီးတော့အလိန်ခံတတ်တယ်နောက်အခြေအနေတော်ရင်းနဲ့ပတ်သက်ရင်လည်းပုံကိုရေးရအလိန်ညာခံတာမျိုးတွေကြုံတွေ့ရတတ်တယ်ကိုကရှေ့တူအနေထားတစ်ခုကိုရောက်ပြီးတော့မှကိုနဲ့ပတ်သက်တဲ့လူသည်လူလို့မဟုတ်တာတို့ပေါ့နော်ဒါမှတခြားသောအနှောက်အယှက်တွေများစွာရှိနေတာတို့အဲ့လိုမျိုးတွေဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်ဟုတ်တယ်နော်သာသမီတွေအတွက်ဒီချိန်မှာအလုတ်ထွက်တာတို့အလုတ်ပြောင်းတာတို့မလုပ်သင့်သေးပါဘူး။လက်ရှိအလုတ်ကနေရုပ်ရည်ထွက်တာတို့လက်ရှိအလုတ်ကနေထွက်ခြင်းနဲ့ဒါမှမထွက်နဲ့ဘူး။အလုတ်ထွက်လို့မကောင်းသေးဘူး။အလုတ်ပြောင်းလို့မကောင်းသေးဘူး။အလုတ်ရွှေ့လို့မကောင်းသေးပါဘူး။အထက်လူကြီးနဲ့အစင်မပြေဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါမှမအထူးသတိထားပြီးတော့နေပါအထက်လူကြီးကကိုယ်မျက်စိတောက်တောက်ကြည့်ပြီးတော့ပြဿနာလိုက်ရှာနေတာမျိုးတွေကြုံတွေ့ရတတ်ပါတယ်နော်။အဲတော့အဖက်ဘက်ကနေပြီးတော့ရုပ်တရက်မမျော်လင့်မတဲ့အခြေအနေတွေရိမ့်ရိုင်သွားတတ်တဲ့အချိန်ကာလဖြစ်တယ်။အပြောင်းလဲဖြစ်သွားနိုင်တဲ့အချိန်ကာလဖြစ်တယ်။အဲ့ဒီအပြောင်းလဲတွေအဲ့ဒီအခြေအနေတွေအားလုံးဒီကောင်းသောအပြောင်းလဲမဟုတ်ဘူး။မကောင်းတဲ့အပြောင်းလဲဖြစ်တတ်ပါလေ။ဒါမှမဟုတ်တဏှာသာသမီတွေအတွက်အကြံဉာဏ်ပေးချင်တာဘာသာရေးများများလုပ်ပါ။နံပါတ်1နံပါတ်2ကယောသားပါ။နံပါတ်3ကိုကိုယ်တိုင်လည်းအလိန်ညာမခံရအောင်သူတစ်ပါးကိုလည်းမလိန်မိအောင်သတိထားပါ။မချစ်တဲ့မချစ်ထိုက်တဲ့လူတန်ရောစဉ်မဖြစ်တဲ့မဖြစ်ထိုက်တဲ့လူကိုစောစောစီစီတန်ရောစဉ်ဖြတ်ပါရှစ်ဆက်တိုးလို့မရမဲ့အတူတူရှစ်ဆက်ပြီးတော့မိုက်တွင်းမနဲ့အောင်စူးစမ်းတဲ့အချိန်ကာလဖြစ်ပါတယ်နော်ဒါတန်လာသားသမီးတွေအတွက်ဒီကာလမှာကြားတဲ့တဲတော်နမိတ်ကဲကံကြမ္မာကိုဖတ်ကြားပေးခဲ့တာဖြစ်ပါတယ်အဲ့တော့တန်လာသားသမီးတွေအတွက်ဒီကာလမှာအကျိုးပေးတဲ့ကိုကံကောင်းစေတဲ့အယောင်နဲ့အလားအဝါယောင်နဲ့အနဲ့ယောင်နဲ့အကျိုးပေးပါလေအဝါယောင်လေးတွေအကျိုးပေးတယ်အနဲ့ယောင်လေးတွေအကျိုးပေးတယ်နောက်ထီထိုးတာတို့ကံဆမ်းမဲထိုးတာတို့ဝါသနာပါတယ်တဏှာသာသမီတွေအတွက်ကံကောင်းစေတဲ့ဂဏန်တွဲလေးတွေကတော့ခွန်6အတွဲရဲ့5လေးအတွဲရဲ့ပါတဲ့ထီနံပါတ်တို့ကံဆမ်းမဲနံပါတ်တွေကိုရှာပြီးတော့ထိုးပါခွန်6အတွဲ5လေးအတွဲနော်5လေးတို့4 5တို့ခွန်6တို့6ခွန်တို့အဲ့လိုအတွဲတွေပါတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။ဒါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဓာန်ပေါက်ကတ်လူပူဇော်ပြီးတော့ဆုတောင်းပါ။တနင်္လာသာသမီတွေအတွက်ကံမြင်ခြင်း၊ကံကောင်းခြင်း၊လက်ပွင့်ခြင်း၊လက်ရွှင်ခြင်း၊အောင်မြင်ခြင်းတွေကိုတေတာပေါင်းရရှိစေမှာဖြစ်ပါလေ။အတင်းလာသာသမီတွေကမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဓာန်ပေါက်လှူပြီးတော့ဆုတောင်းဖို့ဖြစ်ပါလေနော်။ကဲဆက်လက်ပြီးတော့ကျွန်တော်တို့အင်္ဂါသာသမီတွေအတွက်တဲတော်နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်အင်္ဂါသာသမီတွေအတွက်ကြားလာတဲ့တဲတော်နမိတ်ကတော့မော်ဆရာဆိုတဲ့နေရာနမိတ်ဖြစ်ပါတယ်နော်အင်္ဂါသာသမီတွေအတွက်ကြားလာတဲ့တဲတော်ကတ်နမိတ်ကမော်ဆရာပါဒီနမိတ်ထဲမှာဆိုရင်တော့ infinity လို့ခေါ်တဲ့တကောတိတ်တိတဲ့စိတ်ပေါ့နော်အဲ့ဒါခေါင်းပေါ်မှာရှိနေတယ်လက်တစ်ဖက်ကမြေမဟာပထဝီမြေကြီးကိုထိုးထားပြီးတော့လက်တစ်ဖက်ကကောင်းငင်ကိုညွန်ပြတယ်သူ့ရဲ့ရှေ့မှာဇပွဲတစ်လုံးရှိတယ်အဲ့ဒီဇပွဲပေါ်မှာတော့တဲရော့ကတ်တွေရဲ့တင်ကြတာဖြစ်တဲ့ဒုတ်ကေခွက်ကေဓာရဲ့ကျဲဆိုတဲ့လေးမျိုးရှိတယ်ရှေ့မှာဆိုရင်နှင်းစီပန်းနေနဲ့အလှဆင်ထားပြီးတော့အပေါ်မှာပန်းတွေတွဲလောင်းကျနေတဲ့တင်ကြတာနမိတ်ဖြစ်ပါတယ်အဲ့တော့ဒီနမိတ်ကဘာကိုညွန်ပြတာလဲဆိုတော့အစင်းသင်းဖြစ်နေပြီဆိုတာကိုညွန်ပြတဲ့နမိတ်ဖြစ်ပါတယ်တော့အင်္ဂါသာသမီတွေကဒီကလာမှာအရာရာမှာအစင်းသင်းဖြစ်အောင်အစင်းသင်းဖြစ်နေပြီလှုပ်ဖို့ပဲလိုတော့တယ်လှုပ်ပါတော့လို့အကြံဉာဏ်ပေးတဲ့တဲတော်ကဖြစ်ပါတယ်အဲ့တော့ပြပခရီးနဲ့ပတ်သက်တဲ့ကိစ္စတွေပေါ့နော်နိုင်ငံသားနဲ့ပတ်သက်တဲ့ကိစ္စတွေ
Now, I mean, Mature, Lumioja, Badajane, Padre Kizari. Now, Nanganya, Badazagane, Padre Kizari, Ma, Tudujaja, a Joe Babido, Kangong Bido, Amimu Yazide, a Chenkala, Pitapale. So, Pibado Josani, Ingadad Midiswain, Digalama, a Queen Yawla Dade, a Sedwe Yawla Dade, Tarinagari, Yawla Dade, Chenkala, Pitapale. Alo Dwa Shome. Alo Dwa Shome, so in level, Lula Gugune, Yala Dade. Alone about the video to level Yodi and Mule Mene, count of the Rene, Jara Muri, Joan de Pare. To other, Mele Bialai de Louvre Mele Bialai de Louvre, count Ware, a chain. Mele Bialai de Louvre, Kanjamari, Poinland Ware, Nami Pipare. So come, alone, Missy. Alone, Missy Dale, Nisi Lamia, alone, Missy. Alone, Missy that Javi. Time Aloe, Yodi and Mule Mene, Kaukang and I, alone, Yabara Muri, Pitad. ချက်ချင်းအဲအံဟောတော့လေကိုယ့်ကိုယ်တော့ကိုယ့်ရဲ့ကံတရားအောင်တော့ကိုယ်အံဟောတော့လေအဲ့လိုမျိုးကိုယ်မှာချစ်သူမရှိဘူးကိုယ့်မှာကြီးစားမရှိဘူးဒါပေမဲ့ယုတ်တည့်ရဲ့မမျှော်လင့်မနဲ့ကိုယ်နဲ့စိတ်တူကိုယ်တူသဘောတူဝါသနာတူတဲ့ချစ်သူရသွားတတ်တယ်သူကလည်းယုတ်တည့်ရဲ့ဟိုမမျှော်လင့်မနဲ့ရတာဒါပေမဲ့ကောင်းတဲ့နမိတ်တွေညွန်ပြတာပေါ့နော်ဒီနမိတ်ကကြတော့ဘာလဲဆိုတော့ကိုယ့်မ
ကိုယ့်ရဲ့ကြိုးစားနိုင်တဲ့စွမ်းရည်ရှိတယ်အဲ့ဒါတရားမှာကိုယ့်အသုံးချတာကသုံးစရာခိုင်နှုန်းလောက်ပဲအသုံးချတယ်လို့ဖြစ်တော့ကိုယ့်အောင်မြင်တဲ့လောက်မောင်မြင်တာမျိုးတွေဖြစ်တတ်ပါတယ်ဒါအင်္ဂါသမီးတွေအတွက်ဒီချိန်မှာလိုအပ်တာကိုယ့်မှာရှိတဲ့လုံနိုင်ရည်ရှိတဲ့အနေထားတွေကိုအပြည့်အဝလုပ်ပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ကြိုးစားပါပါနော်အလုပ်အတ
ဒီလိုမျိုးတွေကြောင့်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 
အလုတ်တဲ့နေရာအစ်ကိုပုံစံအသက်နဲ့စတင်ပြီးတော့လောက်ကင်အောင်မြင်တတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါမလို့ကိုဘွားမှာတင်တန်းတွေတက်တာလေအောင်မြင်မှုတွေရတာလေဘွယ်လက်မှတ်တွေမျိုးစုံရှိနေတယ်။ကိုလျှောက်တဲ့အလုတ်ကိုတေချာပေါင်းရနိုင်တဲ့ကံကြမ္မာမျိုးလည်းရှိတယ်။ကိုအတွက်လိုအပ်တာကစတန်နာစတင်ပါ။အလုတ်လျှောက်မလားလျှောက်ပါ။နိုင်ငံသားတို့မလားသွားဖို့လုပ်ပါပြပခီးထွက်မလားထွက်ဖို့လုပ်
မာဘဒွေမြေကြီးကိုညွှန်ပြနေတဲ့သင်္ကေတနာမိတ်ဖြစ်တယ်။မတူညီမှုတွေကြားထဲမှာမတူညီတဲ့အကြောင်းအရာတွေကိုပေါင်းဖက်ပြီးတော့အောင်မြင်မှုရနိုင်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့မတူညီဘူးဆိုတော့ကျွန်တော်စပြီးစဉ်းစားရမယ်ဆိုရင်လူမျိုးကြားဘာသာကြားနိုင်ငံခြားသားတွေနဲ့အဆက်အသွယ်အခြေဆက်ရပြီးတော့အောင်မြင်မှုရတတ်တယ်။လူမျိုးကြားဘာသာကြားနိုင်ငံခြားပညာတော်သင်ခရီးကိစ္စတွေနဲ့ပတ်သက်ပြီးတော့ထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အလုတ်ကိုင်ထွက်တာအလုတ်ပြောင်းတာအလုတ်ရွှေ့တာစီးပွားရေးလုပ်ငန်းစတင်တာငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေစီမံတာခန့်ခွဲတာအကုန်လုံးဒီကိုယ့်ဘဝအတွက်အောင်မြင်မှုရနိုင်တဲ့အချိန်ကာလဖြစ်တယ်။အဲ့ဒီအောင်မြင်မှုရတဲ့နမိတ်တောင်မှရိုးရိုးအောင်မြင်တာမဟုတ်ဘူး။ရုပ်တရက်ကောက်ကန်ငင်ကနဲ့အစဉ်ပြေခြင်းနဲ့ကံကောင်းခြင်းနဲ့အောင်မြင်ခြင်းနဲ့ရနိုင်တာပေါ့နော်။ဒါကြောင့်အင်္ဂါသားသမီးတွေအတွက်တဲရော့နမိတ်ရဲ့ဘာသာစကားအရဆိုရင်စတန်နောင်းလာစတင်လိုက်ပါတကုတ်ကိုစလိုက်ပါကို့မှာမရှိရင်တော့မှရှိနိုင်တဲ့အနေအထားနဲ့စပါအဓိကစတင်ဖို့ပဲလိုနေပါပဲသူကတဲရော့ကတ်တွေမှာနံပါတ်1တဲရော့ဖြစ်တယ်နံပါတ်1တာရော့ကတ်ဖြစ်တယ်မှော်ဆရာတာရော့ကတ်ဖြစ်တယ်အဲ့တော့မှော်ဆရာတယောက်လိုပဲကို့ဘဝကိုအရာရာကိုဖန်ဆင်းနိုင်တဲ့တီထောင်နိုင်တဲ့တည်ဆောက်နိုင်တဲ့ကံကြမ္မာတွေအခွင့်အရေးတွေအခွင့်အလမ်းတွေအဲဒီကာလမှာရောက်ရှိလာတတ်တဲ့အချိန်ကာလဖြစ်ပါတယ်အင်မတန်ကောင်းပါတယ်အဲ့ဒီတော့ဒီကာလမှာအင်္ဂါသားသမီးတွေအတွက်သတိထားမှာတော့လူလိန်ခန်းတတ်တယ်ကိုကိုရိုင်းကလည်းသူများကိုသွားပြီးတော့လိန်မိတတ်တယ်ပေါ့နော်လိန်တဲ့ကိစ္စတွေညာတဲ့ကိစ္စတွေကိုကရောပြီးတော့ပါနေတတ်တယ်အဲ့ဒါလေးတွေနဲ့ပတ်သက်ပြီးတော့အထူးဂရုစိုက်ပြီးတော့လှုပ်ဆောင်တင်းတဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့မလိန်နဲ့ပေါ့နော်လိန်တာညာလာမကောင်းပေါ့
လိန်နာလည်းမကောင်းညာလည်းမကောင်းကိုကိုယ်တိုင်ကလည်းအလိန်အညာမခံရအောင်ခရုစိုက်တဲ့အချိန်ကလာဖြစ်ပါတယ်အဲ့တော့အခြေအနေအနေနဲ့ပတ်သက်တဲ့ကန္တာရမှာလည်းပဲဒီကလာမှာဆိုရင်တော့ယုတ်တရေကောက်ခငင်ငါနဲ့ဆုံးဖြတ်ချက်ချလိုက်ရတဲ့အခြေအနေမျိုးတွေကြုံရတတ်ပါတယ်အဲ့တော့ယုတ်တရေအိမ်အောင်ကြတဲ့ယုတ်တရေချစ်သူအဖြစ်ပေးမိတတ်တယ်ယုတ်တရေကိုယ်အတွက်ချစ်သူရတတ်တယ်ယုတ်တရေယုတ်
ာတယ်နော်ထော်အလောက်ကိုင်းစီပွားရေးငွေကြေးအကြံစီမတူညီတဲ့ဂျားတွေကအောင်မြင်မှုရမယ်အရေးကြီးဆုံးအချက်ကတော့ကိုယ့်ရဲ့ကိုယ်မှာရှိတဲ့ကိုယ်ရည်ကိုယ်သွေးတွေကိုယ်မှာရှိတဲ့ကြိုးစားနိုင်စွမ်းတွေကိုယ်မှာရှိတဲ့အရည်အချင်းတွေကိုအပြစ်အဝအပြစ်အဝနော်တရားမှာ99ရာခိုင်နှုန်းလောက်ထုတ်ပြီးတော့ကြိုးစားအထုတ်တင်တဲ့အချိန်ကာလဖြစ်ပါတယ်ဆိုတော့အင်္ဂါသားသမီးတွေအတွက်အကျိုးပေးတဲ့အယောင်တွေနဲ့အနီရောင်နဲ့အပြာရောင်နဲ့အကျိုးပေးပါတယ်အဲ့တော့အကြောင်းကြီးငယ်ကိစ္စရှိတဲ့ကအနီရောင်လေးတွေဝတ်ပါအပြာရောင်လေးတွေဝတ်ပါနောက်ထီထိုးတာတို့ကန်ဆန်းမဲထိုးတာတွေကိုဝါသနာပါတဲ့အင်္ဂါသားသမီးမိတ်ဆွေတွေအတွက်ကံကောင်းတဲ့ကဏ္ဍကတော့139အတွဲရေ65ဆိုတဲ့အတွဲရေအဲ့ဒီလိုနံပါတ်အတွဲလေးတွေပေါင်းရှာပြီးတော့ထိုးပါ139 65 65 56 139 31စတဲ့ကဏ္ဍအတွဲလေးတွေပါတဲ့ဒီနံပါတ်တို့ကန်ဆန်းမဲနံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအုံသီးစိတ်ခုနှစ်စိတ်ကလူပူဇော်ပြီးတော့ဆုတောင်းမှာအញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်။ကဲဆက်လက်ပြီးတော့ကျွန်တော်ဘုရားသားသမီးများအတွက်တဲတော်နမိတ်ဖတ်ကြားပေးမှာဖြစ်ပါတယ ဘုရားသမီးတွေအတွက်ကြာလာတဲ့တေရောနမိတ်ဖတ်ကြားပေးပါမယ်နော်ဘုရားသမီးတွေအတွက်ကြာလာတဲ့တေရောနမိတ်ကတော့သဖူးတဲ့သဖူးဆိုတာတာရောမှာဆိုရင်တော့သဖူးပေါ့နော်သဖူးဆိုတော့အယူကဖြစ်ပါတယ်သဖူးဆိုတာအယူကအယူတယောက်ကအထုပ်တထုပ်ကိုတန်းထားတယ်လက်တစ်ဖက်ကနှင်းစီပန်းကိုကင်ထားတယ်ရှေ့မှာကြောက်ကပားရဲ့အဆုံးကိုရောက်နေတာပေါ့ပြီးမှခွေးကလေးတစ်ကောင်ပါလာပါရှိ့ကိုတလှမ်းဒီကြားနဲ့ခြေောက်တလှမ်းလှမ်းလိုက်တာနဲ့သူကယောက်တဲ့ကိုကြသွားနိုင်တဲ့နမိတ်မျိုးဖြစ်ပါတယ်အဲ့တော့ဒီကာလမှာဘုရုသာသမီးတွေအတွက်အဓိကကတော့ပြောချင်တာတော့ဘုရုသာသမီးတွေအခြေအနေနဲ့အချိန်ကာလကိုပြန်ပြီးတော့ဆန်းစစ်တင်တဲ့အချိန်ကာလဖြစ်ပါတယ်မှားနေတဲ့လမ်းတွေဆုံးရှုံးမှုတွေများနေလားလုပ်ငန်းကိန်းငန်းတွေအဆင်မပြေဘူးလားအဖက်ဖက်ကနေပြီးတော့ကိုယ်လက်ရှိတွားနေတဲ့ပုံစံကိုပြန်ပြီးတော့ဆန်းစစ်တင်တယ်ပေါ့နော်ရက်လိုက်ပါ stop ဆိုတာရက်ပါရက်ပြီးတော့အခြေအနေနဲ့အချိန်ကားတွေကိုပြန်ပြီးတော့စမ်းစစ်ပါဝေဖန်ပါစဉ်းစားပါဟာဆက်လို့လို့မရတဲ့ဟာကြီးကိုအတင်းတွန်းပြီးမလုံးနဲ့လေတွန်းလို့ရင်သူကကြောက်တဲ့ကိုပြုတ်ကြတော့မှာတော့ကနှလုံးတွေရှုံးနေသလားသုံးလုံးတွေရှုံးနေသလားငွေကြေးတွေလောင်းကစားတွေဘောလုံးပွဲတွေဒါဆုံးရှုံးနေမြုပ်မှုတွေများနေပြီဆိုရင်လေရက်လိုက်ပါခဏလေးရက်လိုက်ရက်ပြီးသွားပြီဆိုရင်ကိုယ့်ကိုယ်ကိုပြန်ပြီးတော့ဝေဖန်ပါစမ်းစစ်ပါဝေဖန်ဆန်းစစ်ပြီးတော့လှုပ်တင်သလားလှုပ်တင်တယ်မလှုပ်တင်ဘူးသွားတင်တယ်မသွားတင်ဘူးအဲ့ဒါမျိုးဆက်ပြီးတော့ပြန်ပြီးတော့စဉ်းစားမယ့်အချိန်ကာလဖြစ်ပါတယ်ဒီနမိတ်ကရှေ့တဝခဲနောက်ဆဝခဲအချိန်တွေကြုံတတ်တယ်နောက်ကိုဆုပ်ဖို့ကြတော့လဲရက်ဖို့ကြတော့လဲခက်ခဲနေတတ်တယ်ကွာအများကြီးဆုံးရှုံးမှုသွားပြီးအများကြီးနှိမ့်မြုပ်မှုသွားပြီးရှေ့တဝကြတော့လဲပဲမတေချာမရေရာပဲနဲ့အနာဂတ်ကိုမတေချာပဲနဲ့မရေရာပဲနဲ့အရှုံးအမြတ်တွေမသေးကွဲပဲနဲ့ဆက်ပြီးတော့လုံမိနေတတ်တယ်ပေါ့နော်အဲ့ဒါလေးတွေသတိထားပါဒါဘုရားသားသမီးတွေအတွက်ဒီကလာမှာအဓိကတော့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေဆုံးရှုံးမှုတွေများတတ်တယ်နှိမ့်မြုပ်မှုတွေများတတ်တယ်လောင်းကစားနဲ့ပတ်သက်တဲ့ကိစ္စတွေအထူးရှောင်ပါသတိထားပါဘာမှမသိပဲနဲ့စွန့်စားတဲ့အချိန်ကာလမျိုးတွေဖြစ်တတ်တယ်အဓိကတော့ဆုံးဖြတ်ချက်တွေမှားယွင်းနေတတ်တယ်လုံရမဲ့ကိစ္စကိုမလုံမိတတ်ဘူးမလုံရမဲ့ကိစ္စကိုလုံမိနေတတ်တယ်ဒါမလို့ဆုံးဖြတ်ချက်တွေမှားယွင်းတတ်တဲ့အချိန်ကာလဖြစ်တယ်။နောက်ဒီကားမှာလူရင်းတွေလူယုံတွေဘုရုသာသမီးတွေအတွက်ဒုက္ခပေးတတ်တယ်။ဒါမလို့ဒီကားလမှာဟာဟိုလူကတော့ယုံရတယ်။ဒီလူကတော့ယုံရတယ်မဟုတ်ပါဘူး။နော်လူယုံမမွေးတဲ့အချိန်ကာလဖြစ်ပါတယ်။
လျှို့ဝှက်တင်တဲ့ကိစ္စတွေလျှို့ဝှက်အပ်တဲ့ကိစ္စတွေကိုကိုယ့်ရဲ့နှလုံးသားထဲမှာပဲထားပါသူများတွေကိုပြောလိုက်တဲ့အတွက်သူများတွေကကိုယ့်ရဲ့လျှို့ဝှက်ချက်တွေကိုတိကျပေါက်ရောက်ပြီးတော့ကိုယ့်ရဲ့လျှို့ဝှက်ချက်တွေပေါက်ကြားသွားတတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်တယ်ဒါကြောင့်ဗိုလ်ဓိုသားသမီးတွေအတွက်အကြံဉာဏ်ပေးချင်တာတော့အိမ်မက်ဆိုးကနေပြီးတော့နိုးထပါအိမ်မက်မက်နေတယ်ဆိုရင်လည်းအဲ့ဒီအိမ်မက်ကနေပြီးတော့နိုးထပါအဲ့တော့ဆုံးဖြတ်ချက်တွေမှားတတ်တယ်မလုံတဲ့မလုံထိုက်တာတွေကိုလုံမိတတ်တယ်နော်ဇွတ်တရွတ်လုံမှုကြောင့်ဆုံးရှုံးနှင်းမြှုပ်မှုတွေများတတ်တယ်ဇွတ်တရွတ်နမိတ်ကြီးဖြစ်တယ်နော်ဒီနမိတ်ကတဖူးဆိုတာအယူကတ်ကြတယ်အယူဆိုတာဇွတ်တရွတ်လုံတာစီးပွားရေးအဆင်မပြေဘူးမပြေတာကြီးကိုကဇွတ်တရွတ်ရင်းနှီးမြှုပ်နှံပြီးတော့တအားကြီးကိုတွန်းပြီးတော့လုံမိနေတတ်တယ်အဲ့အလုတ်ကလက်ရှိအလုတ်ကနေပြီးတော့အလုတ်ကအချိန်နေအရင်မဆိုးမဆိုးပြီမှအဲ့ဒါကြီးကိုဇွတ်တရွထွက်မယ်ထွက်မယ်ထွက်မယ်အလုတ်ထွက်မယ်အလုတ်ပြောင်းမယ်ရွှေ့မယ်ထွက်မယ်မနေချင်းပြောင်းမယ်အာမလုတ်ဘူးအဲ့လိုမျိုးကြီးကိုဖြစ်နေတာအဲ့တော့ပြန်ပြီးတော့နည်းနည်းစဉ်းစားပါဦးအချိန်ကာလအချိန်ဆွဲလိုက်ပါပေါ့နော်အချိန်နည်းနည်းယူလိုက်ပါအချိန်နည်းနည်းဆွဲလိုက်ပါအလုတ်ကတကယ်ထွက်တဲ့နေပြီဆိုရင်ထွက်ပါမထွက်နဲ့ဩထွက်လို့မထွက်ဘဲနဲ့နေလို့ရတဲ့အချိန်နေဆိုရင်မထွက်ပါနဲ့အောင်အဲ့တော့အကြံဉာဏ်ပေးတင်တာတော့ဒီအချိန်မှာခရီးနဲ့ပတ်သက်တဲ့ကိစ္စတွေစတင်ရတတ်တယ်ပြည်ပခရီးတို့နိုင်ငံခြားခရီးတွေခရီးနဲ့ပတ်သက်တဲ့ကိစ္စတွေစတင်ရတတ်တယ်နောက်တစ်ခုကစိတ်လှုပ်ရှားပွဲအခြေအနေတစ်ခုကိုဖြတ်တန်းနေရတဲ့အချိန်ကာလလို့နားလည်ပါနှလုံးရောဂါတွေပိုင်းတော့ရတတ်တယ်ပေါ့နော်ဟာငွေကြေးနဲ့ပတ်သက်ပြီးတော့ဟာဖျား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 ရမလားကုန်မလားပေးမလားအပြုတ်သွားမလားဘဝတွေပြတ်သွားမလားဘဝတွေပြန်ကောင်းသွားမလားအဲ့လိုမျိုးရင်ခုန်စရာစိတ်လှုပ်ရှားစရာကောင်းတဲ့အဖြစ်အပျက်တွေနဲ့နေ့တူပါဖြတ်တန်းနေရတတ်တဲ့အချိန်ကလာဖြစ်တဲ့အဲဖြစ်တင်တာရဲ့ဖြစ်ချင်တာရဲ့နှစ်ခုရှင်လိုက်တဲ့အခါမှာဖြစ်ချင်တာကိုမလုံးနဲ့ဖြစ်တင်တာကိုဦးစားပေးပြီးတော့ဆောင်ရွက်တင်တဲ့အချိန်ကလာဖြစ်ပါတယ်ဒါကိုယ့်ရဲ့အလုပ်တွေဆိုရင်လည်းပဲအလုပ်ကထွက်ချင်သိပေါက်နေတတ်တယ်လူမှုရေးတွေဆိုရင်လည်းကြောခိုင်းပြီးတော့စွန့်ခွာသွားတာမျိုးတွေဖြစ်တတ်တယ်ဆောင်လို့စိတ်ကူးရင်မှုတွေကိုယ်မကောင်းတဲ့အိမ်မက်တွေကနေပြီးတော့နိုးထပါအခြေအနေနဲ့ပတ်သက်တဲ့ကံတရာမှာဆိုရင်လည်းအခြေရေးအဆင်မပြေတဲ့အတွက်အိမ်တော်ရေးတွေအဆင်မပြေတဲ့အတွက်ပူပင်သောကတွေအိမ်ကနေထွက်သွားခြင်းစိတ်ပေါက်တဲ့အထိလက်ရှိချစ်သူကိုဖျက်ပစ်ခြင်းစိတ်တွေပေါက်တဲ့အထိအဆင်မပြေဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ပတ်စံချီတာငါတာအာမခံတာတွေလုံးဝမကောင်းပါဘူးအထူးအပြင်လောင်ကစားနဲ့ပတ်သက်တဲ့ကိစ္စတွေမှာအထူးသတိထားပြီးတော့လှုပ်ဆောင်တင်တဲ့အချိန်ကာလဖြစ်ပါတယ်။ဒါဗုဒ္ဓသာသမီတွေအတွက်ဒီကာလမှာအကျိုးပေးတဲ့ကံကောင်းတဲ့အရာကတော့အနီရောင်၊နီညိုရောင်အကျိုးပေးပါတယ်။နော်အကြောင်းချင်းကကိစ္စချင်းတွေကအနီရောင်တို့နီညိုရောင်လေးတွေဝတ်သွားပါ၊ဆောင်းသွားပါ။နောက်ထီတော်တာတွေကံသမဲထိုးတာတွေဝါသနာပါတဲ့ဗုဒ္ဓသာသမီတွေအတွက်ဒီကာလမှာကံကောင်းစေတဲ့နက္ခတ်နံပါတ်တွေကတော့3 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 3
ပါတယ်။၃၃၃၃၃၅၁၃နံပါတ်၄ပေါင်းရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုတော့မြတ်ကြီးကိုဆွဲတော်ရွက်ဆွဲတော်ရွက်ကလူပုသောပြီးတော့ဆုတောင်းပါအញ្ញံခိုက်တည်ပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်။ဒါတော့ဘုရုသာသမီးတွေအတွက်ကြားလာတဲ့တေရောနမိတ်ကိုဖတ်ကြားပေးခဲ့တာဖြစ်ပါတယ်။ဒါဗုဒ္ဓသာသမီးတွေအတွက် ชาวบริษัทมีฤทธิ์ด้วยจ่าละเตโรนมิตรก็พระเจ้าไปเกราဖြစ်ပါတယ်เนาะဒီนมิตรแท้มาဆိုရင်တော့ဒါကောင်းငင်ကတက်တန့်ပေါ့တက်တန့်ပေါ်မှာခွဲပလားဆယ်လုံးရှိတယ်အောက်မှာဆိုရင်တော့ယောက်ျားနဲ့မိန်းမနဲ့ယောက်နဲ့တယောက်ဖက်နေတဲ့ကလေးတွေမြူတူကခုံနေတဲ့တင်ဂီတာနမိတ်ဖြစ်ပါဒါကြောင့်မလို့ကြာကြာဘုရားသာသမီတွေအတွက်ဒီကာလမှာဆိုရင်တော့ဘဝမှာပျော်ရွှင်စရာအကောင်းဆုံးသောအချိန်ကာလဖြစ်ပါ
အချိန်ကာလဖြစ်ပါတယ်အဲ့တော့ကံတာတာကောင်းမကောင်းဆိုရင်ကာလပရိသတ်သမီးတွေအတွက်ကံတာတာအရန်ကောင်းတယ်စိတ်ချမ်းသာစရာတယ်စိတ်ပျော်ရွှင်စရာတယ်မိမိလိုလားတောင်းတနေတဲ့မျှော်လင့်ချက်ရည်ရွယ်ချက်ရည်မှန်းချက်တွေပြန်လည်ရရှိတာမျိုးတွေကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်မိသားစု family နာမည်ကလေးပေါ့မိသားစုနာမည်ကလေးဖြစ်ပါတယ်ဒါကြောင့်မလို့ဒီကာလမှာမိသားစုတွေနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာရတာတို့ဝမ်းသာရတာတို့ပျော်ရွှင်ရတာတွေကြုံတွေ့ရတတ်တယ်။အိမ်တွင်းရေးတို့အိမ်တော်ရေးတွေတာယာချမ်းမြေ့မဲ့အချိန်ကာလဖြစ်ပါတယ်။နောက်မိသားစုလိုက်အတူတကွာခရီးဝဲသွားရခြင်းတွေကြုံမယ်။မ
မိသားစုလိုက်အောင်မြင်မှုကိုရရှိနိုင်တဲ့အချိန်ကာလမျိုးလေးဖြစ်တတ်တယ်အဲ့တော့မိသားစုနမိတ်လေးဖြစ်တဲ့အတွက်ဝေးနေတဲ့မိသားစုဝင်တွေပြန်လဲပြီးတော့စုံစည်းရတတ်တယ်ကိုယ့်အိမ်ကိုကိုယ့်ရဲ့မိသားစုဝင်တွေပြန်လဲပြီးတော့ရောက်ရှိလာတာမျိုးတွေကြုံရတတ်တယ်နောက်တစ်ခုကမိသားစုနမိတ်ဖြစ်တဲ့အတွက်တန်ဖိုးကြီးတဲ့အသုံးဆောင်တွေယန္တနာပစ္စည်းတွေဝင်လာတတ်ပါလေနော်ဒါကြောင့်လည်းသားသမီးတွေစီးပွားရေးကိုအင်တိုင်းအားတိုင်းလုပ်တင်ပါတယ်လုပ်ငန်းတွေကိုအင်တိုင်းအားတိုင်းလုပ်တင်ပါတယ်စီးပွားရေးလုပ်ငန်းတွေတိုးချဲ့ပြီးလုပ်ကိုင်အောင်မြင်မှုရတတ်တယ်တက်တဲ့ပုံမှာရွှေကလပ်တွေကိုတင်သားတာတဲ့နမိတ်ကတော့မိမိမျှော်လင့်တာတဲ့ကိစ္စမိမိမျှော်မှန်းတာတဲ့ကိစ္စတွေတစ်ခုတစ်ခုပြန်လဲရရှိတတ်တဲ့ဝင်လာတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ကျဲလက်ဒေသတွေမရောက်ဘူးသေးတဲ့ရက်ဒေသတွေကိုခရီးဝေးသွားရခြင်းတွေကြုံတတ်တယ်ကိုယ့်ရဲ့အလောက်ကံတွေကိုယ့်ရဲ့အကြံစီတွေကိုယ့်ရဲ့စိတ်ကူးတွေအောင်မြင်မှုရတတ်တယ်ပေါ့နော်တော့မိသားစုရဲ့ဘေးကနေပြီးတော့ဝိုင်းပြီးတော့ကူညီပေးတာတို့ပံ့ပိုးပေးတာတွေကိုလည်းရတတ်တယ်အဲ့လိုကို့မှာအကြောင်းစီကကိစ္စရှိတဲ့ကမိသားစုတွေကိုတိုင်ပင်ပြီးတော့လှုပ်တင်တယ်။နောက်မိသားစုကိုလည်းအချိန်ပေးပြီးတော့စ조사အားထုတ်တင်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ထူးခြားချက်ကတော့မိသားစုစီးပွားရေးလုပ်ငန်းတွေထူးထူးခြားခြားအောင်မြင်မှုရတတ်ပါတယ်နော်။အဲ့တော့ဒီကာလမှာအလုပ်ကိစ္စ၊စီးပွားရေးကိစ္စ၊ငွေကြေးနဲ့ပတ်သက်တဲ့ကိစ္စ၊ရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်တဲ့ကိစ္စတွေထူးထူးခြားခြားအောင်မြင်မှုရတတ်တယ်။အိုးအိမ်နေရာထိုင်ခင်းတွေဝင်လာတတ်တယ်အိမ်ဝယ်ပြတ်တဲ့အိမ်ဝယ်ဖို့အတွက်စာချုပ်စာတမ်းတွေလက်မှတ်ရေးထိုးရတာမျိုးတွေကြုံတွေ့ရတတ်ပါတယ်အခြေအနေနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့နှက်ရေးတဲ့ပူဇာလို့ဒါမှပြောမယ်ဆိုရင်ပြောစမှတ်ပြရလောက်ကံသာတာကောင်းတဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ငြိမ်းချမ်းခြင်းနဲ့ပျော်ရွှင်ခြင်းနဲ့စီးပွားဥစ္စာတိုးတက်ခြင်းနဲ့ဘဝမှာပျော်ရွှင်စရာအကောင်းဆုံးသောနေ့ရက်တွေကိုဖြတ်သန်းရမယ့်အချိန်ကာလလို့နားလည်ပြီးတော့စူးစမ်းတင်ပါတယ်စီဘွားလောက်ကင်တင်ပါတယ်ငွေကြေးဥစ္စာတနာတွေမျောလင်းထားတဲ့အတိုင်းဖြစ်နိုင်ပါတယ်အဲ့ဒါဒီကလာမှာဂျာတာပလေးသားသမီးတွေအတွက်တယောက်တည်းမနေပါနဲ့တဝူတည်းမရှင်သန်ပါနဲ့အတ္တမကြည့်ပါနဲ့မိသားစုကိုအချိန်ပေးပါမိသားစုတွေရဲ့ချစ်ခင်တရားကောင်းတဲ့အမူအကျင့်တွေအကျင့်စရိုက်တွေကိုပြန်ပြီးတော့ဖော်ထုတ်ပြီးတော့မိသားစုကိုချစ်ခင်ပြီးတော့မိသားစုနဲ့အဆင်ပြေပြေဘဝကြီးလန့်ကိုဖြတ်သန်းတဲ့အချိန်ကာလဖြစ်ပါတယ်။အဲဒါဂျာလာပလေးသားသမီးတွေအတွက်အကျိုးပေးတဲ့အကြောင်းအဖြူရောင်နဲ့အစိမ်းရောင်နဲ့အကျိုးပေးပါတယ်။အဲတော့အကြောင်းကြီးငယ်ကိစ္စကြီးတဲ့ကအဖြူရောင်လေးတွေဝတ်ပါအစိမ်းရောင်လေးတွေဝတ်ပါ။နောက်ထီတိုးတာတွေကန်သမဲတိုးတာတွေဝါသနာပါတဲ့ဂျာလာပလေးသားသမီးတွေအတွက်0114ဆိုတဲ့ကဏ္ဍရဲ့2662ဆိုတဲ့ကဏ္ဍတွေပေါင်းနံပါတ်တွေကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုလက်ဖက်ရည်ကလူပူသွားပြီးတော့ဆူတောင်းမှာအញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်ဆက်လက်ပြီးတော့တောက်ကြသားသမီးတွေအတွက်တဲတော်နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်တောက်ကြသားသမီးတွေအတွက်ကြာလာတဲ့တဲတော်နမိတ်ကတော့ Queen ဆိုတာဒုတ်ပရင်မဆိုတဲ့တင်ကြတာနမိတ်ဖြစ်ပါတယ်ဒုတ်ပရင်မဆိုတဲ့တင်ကြတာနမိတ်ဒီပလင်ပေါ်မှာပေါ့နော်ရာဇအိန္ဒြေအပြည့်နဲ့ထိုင်နေတဲ့လက်တစ်ဖက်ကဒုတ်တစ်ချောင်းကိုခြင်ထားပြီးတော့လက်တစ်ဖက်ကနေကြဘန်းကိုကင်တာတဲ့နမိတ်ရှိမှကြောက်ဂံဗီရာကိုကိုစားပြုတဲ့ကြောင်တဲ့တင်ဂီတာနမိတ်ရှိပါတယ်အဲ့တော့တောက်ကြသားသမီးတွေရာတဲ့ဒီကလာမှာအကြီးကဲတွေစီကအကူကြီးရတတ်တယ်အဲ့ဒီအကြီးကဲဒီအမျိုးသားလားအမျိုးသမီးလားဆိုရင်အမျိုးသမီးအကြီးကဲဖြစ်တတ်ပါတယ်တောက်ကြသားသမီးတွေအကူကြီးလို့ရင်အကြီးကဲဖြစ်တဲ့အမျိုးသမီးအကြီးကဲထံအကူကြီးသွားတောင်းရင်တေတာပေါင်းရတတ်ပါကိုယ့်မိသားစုထဲမှာလည်းအကြီးကဲအကူကြီးရတတ်တယ်အလုပ်ထဲမှာဆိုရင်လည်းအကြီးကဲစီကအကူညီကောင်းတွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့အကြီးကဲတွေရဲ့ချစ်ခင်မှုကိုခံရတတ်တဲ့အကြီးကဲများ၏ကူညီဖေးမှပံ့ပိုးပေးမှုကြောင့်အောင်မြင်မှုရတတ်တဲ့အကြံစီကောင်းတွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဒီကာလမှာတောက်ကြသားသမီးတွေအတွက်နေမိတ်ကညှို့တဲ့အားကောင်းမယ်။ဆွဲဆောင်မှုရှိတယ်။ဘာလို့လို့လူအများ၏အထင်ကြီးမှုလေးစားမှုတံပိုးထားမှုချစ်ခင်မှုကိုရနေတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ကိုပါပဲလှုပ်လို့လူတွေဟာမိုက်တယ်ကောင်းတယ်တေချာပေါင်းအောင်မြင်မယ်တေချာပေါင်းအဆင်ပြေမယ်ပေါ့နော်အဲ့လိုမျိုးချီးမွမ်းထောပနာပြုခြင်းကိုညီပံ့ပိုးပေးမှုတွေကိုတေချာပေါင်းရရှိတတ်တဲ့အချိန်ကာလဖြစ်ပါတယ်ဟောဒီကာလမှာမိသားစုပျော်ရွှင်ရမယ်မိသားစုသာယာချမ်းမြေ့ရကိုနေတဲ့အတိုင်းဝိုင်းမှာကိုနေတဲ့ပတ်ဝန်းကျင်မှာကို့ကြောင့်လူအများစိတ်ချမ်းသာပျော်ရွှင်ရခြင်းတွေကိုတေချာပေါင်းကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့လောကီ
ချမ်းသာတဲ့ဒုက္ခတွေဆိုတော့ငွေကျင်းတဲ့ပတ်သက်တဲ့ချမ်းသာခြင်းတွေငွေကျင်းတဲ့ပတ်သက်ပြီးတော့ကြွယ်ဝခြင်းတွေကိုလည်းရတတ်တယ်ကိုယ်စွမ်းကိုစားနဲ့ကြီးပွားချမ်းသာမဲ့အချိန်ကာလဖြစ်ပါတယ်။ဘာပြောဒီကာလမှာတောက်ကြတာသမီးတွေရဲ့အလောက်ကိုင်းတဲ့အကျန်တီတွေအားတဲ့ချောမွေနေမှာပေါ့နော်။ ထင်တော်တာတို့ကြံကြတာတို့ခက်ခဲတာတို့ပင်ပန်းတာတို့အလိုမျိုးတွေမဖြစ်ဘဲနဲ့ချောချောမွေ့မွေ့လေးဖြစ်နေတတ်တဲ့အချိန်ကာလဖြစ်တယ်။အိမရာမှာစိတ်ကြည်နူးစရာကောင်းတဲ့အချိန်ကာလကိုဖြတ်သန်းမဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ထူးခြားတဲ့ကတော့တောက်ကြတာသမီးတွေအတွက်အလုတ်ကိစ္စနဲ့ပတ်သက်ရင်တော့ထူးခြားတယ်။အဲ့ဒါဘာလဲဆိုတော့အလုတ်တဲ့အလုဟောင်းနှစ်ခုသလုံးတစ်ပြိုင်တည်းအခွင့
နှစ်ခုတည်းကအလုတ်တစ်ကေအလုဟောင်းဝင်နှစ်ခုတည်းကတခုကိုဦးစားပေးပါဆိုရင်အလုဟောင်းကိုဦးစားပေးပါတယ်နော်အလုဟောင်းကိုဦးစားပေးပါနေရာဟောင်းကိုဦးစားပေးပါအလုဟောင်းနေရာဟောင်းမှာအခွင့်အရေးဟောင်းနေပြန်ပေါ်တတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်အခြေအနေတော့ရင်းနဲ့ပတ်သက်တဲ့ကံတရာမှာဆိုရင်တော့ချစ်သူရဲ့တစ္ဆာရှိမှုကြောင့်စိတ်ချမ်းသာပျော်ရွှင်ရခြင်းကိုယ်အိမ်တော်ဘက်ကကိုယ့်ဘ
အဲ့တော့တောင်ကြားသားသမီးတွေအတွက်လည်းဒီချိန်မှာအင်မတန်ကောင်းတဲ့အကူအညီလိုရင်အကြီးအကဲထံမှာအကူအညီတောင်းပါအဲ့ဒီအကြီးအကဲကတော့အမျိုးသမီးအကြီးအကဲဖြစ်တတ်ပါတယ်အဲ့တော့ဒီချိန်မှာတော့ကိုကဆွဲဆောင်မှုရှိတဲ့အချိန်ကာလဖြစ်တယ်ညှို့အားကောင်းတဲ့အချိန်ကာလဖြစ်တယ်အဲ့တော့တောင်ကြားသားသမီးတွေကတော့ဒီချိန်မှာဘာလေးပဲဝစ်တာဝစ်တာလူတွေအမြင်မှာကြိတ်ကောင်းနေတတ်တယ်လှပနေတတ်တယ်အင်မတန်မှာချစ်ခင်ဆွဲလန်းစရာကောင်းတဲ့အချိန်ကာလတွေကိုဖြတ်သန်းတတ်တဲ့အချိန်ကာလဖြစ်ပါတယ်တော့ကြသားသမီးတွေအတွက်အကျိုးပေးတဲ့အရာောင်းနဲ့အနီရောင်ရဲ့ညီညိုရောင်နဲ့အဝါရောင်နဲ့အကျိုးပေးပါတယ်အဲ့တော့အကြောင်းချင်းကကိစ္စရှိတဲ့အခါညီညိုရောင်တို့အဝါရောင်တို့ဝတ်ပါနောက်ထီတို့တာတွေကန်သမဲတို့တာတွေဝါသနာပါတယ်တောက်ကြသားသမီးတွေအတွက်9 2 2 5လို့3 3 9 3 9 3လို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါနောက်မြတ်စွာဘုရားရှင်ကိုတော့မြတ်ကြီးကိုပဲကြော်ပဲကြော်ကတ်လူပူတော်ပြီးတော့ဆုတောင်းပါအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒတေချာပေါင်းရရှိစေမှာဖြစ်ပါတယ်เนาะစနေသားသမီးတွေအတွက်နောက်ဆုံးပိတ်အိတ်နဲ့လွယ်ပေါ့เนาะကျွန်တော်ရဲ့မိတ်ဆွေစနေသားသမီးတွေအတွက်ကြာလာတဲ့တေတော်နမိတ်ကတော့ The Star တဲ့ Star ဆိုတာကတော့ကျွန်တော်တို့အဘမင်းသိက္ခာကတော့ဒူဝင်ကျဲဆိုပြီးတော့တင်ကြတာကိုနာမည်ပေးတာပေါ့เนาะအဓိကတော့ The Star Star မှာဆိုရင်80ကျဲပေါ့80ကျဲထဲမှာအလင်းဆုံးကျဲဖြစ်တဲ့အဝါရောင်ကျဲကြီးတကုံးတပွင့်ရှိတယ်ဘေးမှာကျဲကနခုရှိတယ်။ဒါဒီမှာသူကကဘာမျိုးရေတွေတွန်းလောင်းနေတဲ့နမိတ်ကြတယ်။အဲငှက်ကလေးတကောင်လည်းပါသေးတယ်နော်။ဒီကာလကဘာလဲဆိုတော့ဒီနမိတ်ကဘာကိုညွန်ကြတာလဲဆိုတော့ဒါကိုညွန်ပြတာလဲဆိုတော့မျောလင်းချက်ကိုညွန်ပြ။အကုတ်မျောလင်းချက်ကုတ်မျောလင်းချက်ဖြစ်မဲ့အချိန်ပေါ့။ဒါစနေသားသမီးတွေမျောလင်းထားတဲ့ကိစ္စတွေဖြစ်လာမယ်။သေတာပေါင်းဖြစ်မယ်။အဲ့ကိုကဘာကိုမျောလင်းတာလဲကိုကအလုတ်ကိုမျောလင်းတာလဲဆိုရင်အလုတ်တေချာပေါင်းရတတ်တယ်ကိုကအောင်မြင်မှုကိုမျောလင်းတာလဲဆိုရင်ဒီကာလလေးမှာအောင်မြင်အောင်ကြိုးစားမယ်ကြိုးစားလို့ရပျော်ရွှင်ခြင်းလားဘဝရဲ့တည်ငြိမ်မှုလားကိုမျောလင်းနေတဲ့အရာတွေတေချာပေါင်းရတတ်တယ်နောက်ဒီကာလမှာစနေသားသမီးတွေအတွက်ကံကြမ္မာပွင့်လန်းဆုံးအချိန်ကာလဖြစ်တတ်တယ်သူကကျယ်ပွင့်ဆိုတာကျွန်တော်ဟိုအမှုပညာစကားနဲ့ပြောမှဆိုရင်အကယ်ဒမီရတဲ့နမိတ်ဖြစ်တဲ့အတွက်စနေသားသမီးတွေအတွက်ကအောင်မြင်ဆုံးအချိန်အစာကောင်းပြီးတော့အနှောင်းတေချာမဲ့အချိန်ကာလဖြစ်တယ်ကိုလက်ကြီးလုံနေတဲ့အလုပ်တွေအကင်တွေအကြံစီတွေလည်းအောင်မြင်မှုရတတ်တယ်ပေါ့နော်အဲ့တော့ဘောမှာတန်ဆင်ခြင်းနဲ့ငြိမ်းချမ်းခြင်းနဲ့အောင်မြင်မှုတွေကြောကြားမှုကိုအလိုရှိတဲ့အရာတွေတစ်ခုပြီးတစ်ခုကိုရှိကိုရရှိလာတတ်တဲ့အချိန်ကာလဖြစ်ပါတယ်ဒါကြောင့်စနေသားသမီးတွေအတွက်ဒီကာလမှာပန်းခင်းတဲ့လမ်းလို့တင်စားထားတာပေါ့ဒါပန်းတွေပွင့်တဲ့ကမ္ဘာမြေစိမ်းလမ်းဆိုပြတဲ့တင်ကြတဲ့နေ့ဖြစ်တယ်ဒါကြောင့်ပန်းခင်းသောလမ်းလိုပဲတဲ့ဘွားခီးလမ်းကတာတာရရာရှောက်လမ်းအတက်အလုံးရှောက်ရင်လွယ်လွယ်ကူကူရတတ်တယ်ဈေးရောင်းရင်ရောင်းကောင်းနေတတ်တယ်အိမ်ရောင်းခြံရောင်းကားရောင်းတွေကိုရောင်းတဲ့အချိန်တောင်မှရောင်းထွက်သွားတတ်တယ်ကိုနာမည်ကြီးခြင်းအောင်မြင်ခြင်းတွေဖြစ်တတ်တယ်စာပေဂီတအမှုပညာနဲ့ပတ်သက်တဲ့လုပ်ငန်းတွေထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်ငှက်နမိတ်ပါတဲ့အတွက်ရဝေးရနေသတင်းကောင်းကြားရာတို့ပြည်ပခရီးတွေနိုင်ငံခြားနဲ့ပတ်သက်တဲ့ခရီးတွေမှာထူးထူးခြားခြားအောင်မြင်မှုရတာမျိုးတွေကြုံရတတ်ပါတယ်။
ဘာသာရေးနဲ့ပတ်သက်ပြီးတော့လေ့လာနေတဲ့စနေသားသမီးတွေ၊လိုက်စားနေတဲ့စနေသားသမီးတွေ၊တရားဓမ္မကျင့်ကြံကြိုးကိုအားထုတ်နေတဲ့စနေသားသမီးတွေဆိုရင်ညံအလင်းရတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်။အဲ့တော့ဒီအချိန်မှာသူကရေနမိတ်ဖြစ်တဲ့အတွဲတဲ့ကိုယ့်အိမ်မှာကြုံနေရတဲ့ရေပိုက်နဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေသွားတတ်ပါတယ်တဲ့။ပတ်ဝန်းကျင်ကချစ်ခင်မှုကိုလည်းခံရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ကောင်းတဲ့အပြောင်းလဲတွေဖြစ်တတ်တယ်။လက်ရှိအလောက်ကိုင်းနေရာတိုင်းကင်းတွေအပြောင်းလဲတွေကြုံမယ်။တဏှာနဲ့တဏှာကိုပြောင်းရွှေ့ရတာမျိုးလေးကြုံမယ်အဲ့ဒီအပြောင်းရွှေ့တွေအပြောင်းလဲတွေအားလုံးဒီစနေသားသမီးတွေအတွက်ကောင်းသောအပြောင်းလဲဖြစ်မယ်ကောင်းတဲ့အပြောင်းရွှေ့တွေဖြစ်တတ်ပါလေတဲ့အခြေရနဲ့ပတ်သက်တဲ့ကံတရာမှာဆိုရင်တော့ကိုချစ်သူကကိုအိမ်အောင်ဘက်ကကိုဘမစာနာမှုနားလည်မှုချစ်သူရဲ့ဖေးမမှုချစ်သူရဲ့ကုသပံ့ပိုးပေးမှုတွေကိုရနိုင်တဲ့အခြေရမျိုးဖြစ်ပါလေတဲ့အဲ့ဒီကလာမှာစနေသားသမီးတွေအတွက်ကတော့မျှော်လင့်ချက်ပြေဝမဲ့အချိန်အောင်မြင်မဲ့အချိန်ကြော်ကြားမဲ့အချိန်နာမည်ကြီးမဲ့အချိန်ဖြစ်တဲ့အတွက်စူးစမ်းတင်တယ်ပေါ့နော်နောက်တစ်ခုကစနေသားသမီးတွေအတွက်အကြံဉာဏ်ပေးချင်တာကတော့ရေတွေသွန်လောင်းနေတဲ့အေဂျင့်နဲ့နာမည်ဖြစ်တဲ့အတွက်ဘဝခီးကိုအေးအေးချမ်းချမ်းလေးပဲဖြတ်သန်းတင်ပါအဲ့တော့ပူလောင်နေတဲ့စနေသားသမီးတွေအေဂျင့်အောင်စူးစမ်းပါလောင်မြိုက်နေတဲ့စနေသားသမီးတွေအေဂျင့်အောင်စူးစမ်းတင်ပါလေနော်အဲဒီကလာမှာစနေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းစေတဲ့အယောင်နေနဲ့ဆိုရင်ကျွန်တော်တို့အစိမ်းရောင်ရယ်အပြာရောင်ရယ်ကောင်းပါလေအဲ့တော့အကြောင်းကြီးကကိစ္စကြီးတဲ့ကအစိမ်းရောင်လေးတွေအပြာရောင်လေးတွေဝတ်ပါဆောင်းပါနောက်ထီတို့တာတွေတန်တမ်းမဲ့တို့တာတွေဝါသနာပါတဲ့မိတ်ဆွေတွေအတွက်6336 0114စတဲ့ကဏ္ဍနံပါတ်အတွဲတွေပေါင်းရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောအမြတ်ကြီးကိုတစ်ခွာပန်းသက်ခွာပန်ကလူပူဇော်ပြီးတော့ဆုတောင်းပါအញ្ញံအခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်ကဲစနေသားသမီးတွေအတွက်ပြီးပါပြီနော်တနင်္ဂနွေစာစနေအစုံခုနှစ်ရက်သားသမီးများအားလုံးအတွက်တုခကျေပွင့်တဲတော်နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် likeအိုမိုင်းများဝင်ရဲနိုင်သလိုဆဆခရိတ်ဆိုတဲ့အနီရောဇာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျ